တမန်ဒိုနယ်ထရမ့်နဲ့ကွန်ဂရက်စ်လွှတ်တော်ကဒီမိုကရက်ခေါင်းဆောင်တွေကြားမှာအခြေခံဆောက်အုံဆိုင်ရာဗိုလ်လူနဲ့အစည်းအဝေးမအောင်မြင်ခဲ့ပါဘူး။ကွန်ဂရက်စ်လွှတ်တော်ရဲ့စုံစမ်းစစ်ဆေးမှုတွေကိုတားဆီးဖို့တမန်ကဖုံးကွယ်ထားတွေလုပ်နေတယ်လို့အတိုက်ခံကဆွဆွဲခဲ့တဲ့အပေါ်မှာတမန်ကအပြင်းထန်တုံ့ပြန်လိုက်ပါတယ်။ရွေးကောက်ပွဲမှာရုရှားဝင်နောက်ဆက်မှုအပေါ်မှာရောဘတ်မူလာရဲ့စုံစမ်းစစ်ဆေးမှုပြီးဆုံးခဲ့ပြီဖြစ်ပေမဲ့လည်းအုပ်ချုပ်ရေးကဏ္ဍနဲ့ဥပဒေပြုရေးကဏ္ဍတို့ဟာသူတို့ဖြစ်စေခြင်းတယ်လို့ဆိုတဲ့စီမံကိန်းတွေနဲ့ပတ်သက်ပြီးတော့လက်တွဲမလုပ်နိုင်ကြသေးပါဘူး။VOA အင်ပြတော်တင်တာပက်ချီဝီတာကူစာဝါပြပွဲတင်လာကိုတော့ကိုကျော်အသိန်းကတင်ဆက်ပေးပါလိမ့်မယ်ရှင်။နိုင်ငံရဲ့အခြေခံဆောက်အုံတစ်ခုလုံးကိုပြန်ပြီးပြုပြင်တည်ဆောက်ရေးကိစ္စလွတ်တော်တွင်ဒီမိုကရက်ခေါင်းဆောင်တွေနဲ့ဗိုလ်ထုနေမှာစီဝေးဖို့စီစဉ်ထားတာကိုသမ္မတကရုတ်တရက်ဖျက်ပစ်လိုက်ပြီးတဲ့နောက်ချိုတင်မကြညာပဲအင်ပြတော်နှင်းစီဦးရင်ကိုသမ္မတထရမ့်ရောက်လာပါတယ်။walking in happily into a meeting. See where could the people ပြောရွှင်ရွှင်ဝင်သွားမယ်စာကျွန်တော်ဖုံးကွယ်နေတယ်ဆိုပြီးပြောတဲ့လူတွေကိုကျွန်တော်သွားတွေ့ရပါတယ်ဖုံးကွယ်တာမျိုးတွေကျွန်တော်မလုပ်ပါဘူးဘိုဒူးနေအစောပိုင်းကလွတ်တော်ဆောင်ဦးမှာအောက်လူတော်ဒီမိုကရက်အမတ်တွေနဲ့စီဝေးပြီးတဲ့နောက်အောက်လူတော်ဥက္ကဋ္ဌ Nancy Pelosi ပြောခဲ့တာကိုသမ္မတ Trump ကရည်ညွှန်းပြောဆိုတာပါ including the president of the United States and we America ပြည်တော်စုရဲ့သမ္မတအပါအဝင်ဘယ်သူမှဥပဒေထံမှာမရှိပါဘူး American ပြည်တော်စုရဲ့သမ္မတဟာဖုံးကွယ်တဲ့အလုပ်တွေကိုလုပ်နေတယ်လို့ကျွန်မတို့ယုံကြည်ပါတယ်2016ခုနှစ်သမရယူကော့ပွဲမှာရုရှားဝင်နှောက်ခဲ့တဲ့ပေါ်မူလာစုံစမ်းစစ်ဆေးတာအဆုံးသတ်သွားပြီးတဲ့နောက်လွှတ်တော်ကဆက်ပြီးလှုပ်ဆောင်နေတာတွေပေါ်သမရနဲ့အောက်လွှတ်တော်ဒီမိုကရက်တွေကြားအခြေတင်ဖြစ်နေတာပါဒီအခြေအနေကြောင့်နှစ်ဘက်စလုံးကဖြစ်ချင်တယ်လို့ပြောထားတဲ့အခြေခံဆောက်အုံမိုင်းကိစ္စတွေအပါအဝင်ပါတီနီယာစလုံးကသဘောတူတဲ့အလုပ်တွေဘေးရောက်ကုန်ပါတယ်We still have a $2 trillion infrastructure need. Dollar billion နဲ့ထောင်300မြေအခြေခံစောက်အောင်လိုအပ်ချက်ရှိနေသေးပါ။ဒီကိစ္စဆွေးနွေးပွဲပြတ်သွားပြီးတော့တခြားကိစ္စတွေဝင်လာတာသိအကြောင်းမလားဖြစ်ရပါလေ။ဒါပေမဲ့ပါတီနှစ်ရက်လုံးထောက်ခင်းတဲ့အခြေခံစောက်အောင်ဆိုင်ရာဥပဒေတစ်ခုထွက်လာစေခြင်းပြီးတော့အဲ့ဒါကသိကိုလိုအပ်နေရပါ။အရေးတကြီးလိုအပ်နေရဆိုတာအမေရိကန်လူထုကသိပါတယ်။ပြီးတော့ပါတီနှစ်ရက်လုံးပါဖို့လိုပါတယ်။နှစ်ဖက်လုံးကပြန်ဆွေးနွေးကြမယ်လို့မျှော်လင့်ရတာပါပဲ။ပါဒီနီယာစလုံးပါတဲ့အခြေခံဆောက်အုံဆိုင်ရာသဘောတူညီချက်တခုရကျင်တယ်လို့သမ္မတထရမ့်ကပြောပေမဲ့လက်ရှိမှာဒီမိုကရက်တွေနဲ့လက်တွဲမလုပ်နိုင်ဘူးလို့ဆိုပါတယ်ဒီလိုခြေနေရောက်မှာလုပ်ဖို့မဖြစ်နိုင်ပါဘူးဒါကြောင့်ဒီစုံစမ်းစစ်ဆေးမှုအတူရောင်တွေကိုအဆုံးသတ်ပါသမ္မတပြောပြီးသိမိကြခင်မှာပဲအထက်လွှတ်တော်လူနည်းစုခေါင်းဆောင်ချက်ရှူမာကသမ္မတဟာအခြေခံဆောက်အုံကိစ္စစီဝေးပွဲမလုပ်ဖို့တမင်အကွက်စင်အကြောင်းပြတာလို့ဆွဆွဲပြောဆိုပါတယ်သူကအကြောင်းပြဖို့ရှာနေတာပါ။ကွန်ဒိုရေးကိစ္စအရင်ပြောကြမယ်။ဘာရန်မုံငွေမှမပေးဘူးစသဖြင့်ပေါ့။ဒီနေ့ကျတော့စုံစမ်းစစ်ဆေးတာဆက်လုပ်နေလို့ဆိုပြီးဖြစ်ပြန်တယ်။ကျွန်တော်တို့တွေ့တဲ့အချိန်မှာစုံစမ်းစစ်ဆေးမှုတွေလုပ်နေတာသတင်းသုံးပတ်ရှိနေပါပြီ။ထရမ့်ရဲ့မဲဆွယ်စည်းရုံးရေးအဖွဲ့နဲ့ရုရှားအကြားပူးပေါင်းလို့ဆောင်တာမရှိခဲ့ဘူးလို့မူလာအစီရင်ခံစာမှာပြောထားပါတယ်။ဒါပေမဲ့လည်းစုံစမ်းစစ်ဆေးချိန်တွင်တမရကတရားရေးပိုင်းကိုဝင်ဆွတ်ခဲ့သလားဆိုတာတော့တိကျပြောမထားပါဘူး။အဲဒီနောက်ပိုင်းဒီမိုကရက်တွေကစုံစမ်းစစ်ဆေးမှုအမျိုးမျိုးဆောက်လုပ်နေပြီးအင်ပြိုရရှိနေဟောင်းဒွန်မဂန်အပါအဝင်ထရမ့်အစိုးရအဖွဲ့ကလူဟောင်းတွေလက်ရှိလူတွေကိုမေးမြန်းမှုစင့်ခေါ်စာတွေထုတ်ခဲ့ပါတယ်။အဲ့ဒါတွေကိုစင့်ခေါ်ခံရသူအားလုံးကလစ်လျူရှုပြီးမသွားခဲ့ကြပါဘူးခင်ဗျာ။